အနည်းကကျွန်တော်တို့ဖမ်းခံပြီးလင်းရကျွန်တော်တို့လာကြည့်တာအဲကျွန်တော်တို့ဖမ်းနာနေရလာကြည့်တာကျွန်တော်ကျွန်တော်တို့လက်ဆလာတုံးတာလက်ဆလာဖြောက်တာကိုလူတွေပဲတတ်မှာပဲကြောက်နေရကျွန်တော်ကဥမာတိုက်ပွဲမှာလူတယောက်ကြပါလို့ကသူတို့စိတ်ထဲဒါတိတ်ပြီးဟိမရှိတယ်အေးတကယ်လို့လက်နက်တာပါသွားတော့အဲဗျောင်းစံနေပြီအဲ့ဒါကြီးကတော့လုံးဝဟိုပွဲပြက်တယ်လို့ပဲဟာလေလေပေါ်တယ်ဒီကိုဘုံမိုးကျိုးတို့ဖွဲကသူကဘယ်သွားမလို့လဲသူလည်းပထမဆုံးကျွန်တော်တို့မချိန်နေဘူးကျွန်တော်လည်းရိုးအရက်သားပဲထင်တယ်ဟုတ်ကဲ့လို့ကျွန်တော်တက်မလေးလေးကိုပစ္စည်းသွားပုံလို့တဲ့ဘိုင်လည်းခဲရမ်းနေတဲ့အေးကြိုက်ပြီးပါတယ်တက်မလေးလေးရတယ်လို့ဗျောင်းဗျောင်းဆိုအမကြည်ထုတ်လိုက်ရင်သေပြီလို့အဲ့နဲ့အဲ့ချိန်မှာကျွန်တော်တို့မောက်ထားမောက်တာပေါ့အဲ့ချိန်မှာလက်ထိတ်ခတ်တယ်အဲ့ချိန်မှာဘဲရလဲဘာလဲဘဲလာလဲကြော်ဖို့ရောလာဟိုဘာဒီကောင်းတော့ကုန်းရသွားပြီးတော့လူထောင်ချီတည်သွားလဲသူတို့ကတော့အောင်ပွဲခံလာအရှင်းဆုံးမှာဘလောက်ထိရောတယ်အောက်ကကောင်းနေဘလို့ပဲတည်တည်သွားသူတို့အနေနဲ့ဒီကောင်းရတော့အာလုံးဝငါတို့ကအောင်မြင်ပြီဆိုတော့အဲ့ဒါကြီးတကယ်အဲ့ဒါကြီးကမားနေရလို့ကျွန်တော်လည်းထင်တယ်အရှင်းဆုံးမှာကျွန်တော်တို့လည်းအဲ့လိုအလောက်ခံရရတော့မကြိုက်ဘူးဟုတ်လားအဲ့ဒါကြောင့်မို့အခုလက်ရှိတာဝန်ထမ်းတောင်းနေလူလည်းဘလို့ပဲပြောပြောကိုယ့်အနေကိုရုံထွက်လို့ရရင်လည်းရုံထွက်ပါရုံထွက်ဆိုဒါကကျွန်တော်ရှင်းတော့ပြရုံထွက်လို့ရခဲ့ရင်ကိုယ့်အနေကိုကျူသားရုံထွက်ဆက်သွားရမယ်ဆိုတော့လည်းနားလေပါဘူးဆက်သွားရမယ်ဒါကညမတိုင်တော့ကရသူရတော့မှာအဲ့ဒါရှင်မမေရဘောင်းသွားသွားဆိုတော့အဲ့မှာစိတ်လိုရဓာတိုင်းဆိုအဲ့စကားသွားကြည့်ပြီးတော့တော်တော်သဘောကျတာထောင်ကြတယ်ကြောက်သွားလို့ထုတ်ခွင့်ရတယ်ရဆိုတော့ကျွန်တော်အဲ့နဲ့ကျွန်တော်လက်ကိုကျွန်တော်ဆရာတရားကိုကျွန်တော်ဟောတာအမေ3နဲ့ပြစ်တာပစ္စတိုနဲ့ပြစ်တာမဟုတ်ဘူးနော်ပြစ်ပြားလို့ဆရာလက်ကျွန်တော်ထောင်ကြရင်ကြရပြလို့ထောင်မကြရင်ကျွန်တော်ထွက်ခွင့်ရမယ်ပထမဆုံးအဲ့နဲ့ချောအဲ့နဲ့ပြစ်ခိုင်းလို့ကျွန်တော်အဲ့နဲ့ပြန်လာပေါ့ပြန်လာပြီးတော့ကျွန်တော်အဲ့လက်ကတန်းရည်ပိုင်းနဲ့နိုင်ပထမဆုံးရင်လက်ကဒါမျိုးကက်ကက်လေးဆိုတော့ကျွန်တော်တားပြောတာတဲ့ခါကက်နေတော့လက်ကျယ်ဒီတော့မှကျွန်တော်တက်လို့မရဘူးအဲ့တခြားတယောက်ကကုညီတောင်းရကျွန်တော်ကုညီပါဘူးလက်ကျယ်ဒီလေးတက်ဖို့ကျွန်တော်အဲ့လိုကုညီတောင်းရအဲ့ရှင်တော့တားပြောတယ်ရှင်တော့ပြောရင်မတမဆန်းပြစ်တာတော့ပြောတယ်ဆိုတော့ရှင်တော့ကိုကလည်းလှုပ်ရှင်တော့သူတို့စိတ်ပြတ်သွားတယ်အဲ့ချိန်မှာအဲ့ချိန်မှာကျွန်တော်ထွက်ခွင့်ရမှာပြီးစိတ်ကဘာကြောင့်မလဲဆိုတော့ကိုယ့်ထက်ဆိုးတဲ့လူတွေကိုဟိုမှာလက်ကပြတ်တဲ့လူတွေနဲ့ကျောင်းချောက်ပြတဲ့လူနဲ့အမှန်နဲ့အောက်ပိုင်းတည်တဲ့လူတွေအဲ့လိုလူတွေအများကြီးရှင်းသမဲဘုတ်တစ်ခုထိုင်ရင်လည်းသူတို့ကလည်းအဲ့ဒါကြတော့အများကြီးတန်းထုတ်ခွင့်မပေးဘူးအဲ့ကြောင့်ကျွန်တော်တို့လူတွေကြတော့ရှင်းသမဲပေါမလို့ဖြစ်သွားတာပေါ့ရှင်းသမဲဟိုလက်ကပုံမှန်လေးလုံးအဲ့ဒီလောက်ဆိုကောင်းပြီလက်ကတာမျိုးသူတို့စုပ်ကင်နိုင်လားမပြည့်စုံတစ်ခုမှနိုင်လားအဲ့လိုမျိုးသူတို့ကမတော့ဘူးနှောင်းမှာဘာရည်မှန်းချက်မှမရှိလို့ထင်တယ်ရှင်းသမဲပြောရင်ဗျာဟိုကိုကဝဲမဲ့ပြည်သူနဲ့ကရှင်းသမဲကိုတိုက်နေရတယ်ဘာကိုကာကွယ်ရမှန်းမှမသိတော့ဘူးရှောင်းမှာရေးတော့လို့ပြ။ uniform နဲ့အပြင်မထွက်ရေ။ဘယ်ချိန်ကိုပဲလာပြီးတော့နောက်ခါနေတိပြက်သွားမလဲပေါ့။ဟိုအပြင်ထိုက်တော့မှကိုကိုဂျလေးပြီးလို့ပါလို့နဲ့အဲ့လိုထွက်ရတယ်။ရှင်းသားပါဗျာ။သူတို့ကပြောနေပြည်သူကာဝဲဟိုကိုကိုကိုလောင်ကဲမလုံခြုံလုံဖြစ်နေတာဘလို့တော့ကာခိုင်းမှာ။အခုချိန်မှာနေမြေကန်ပြည်သူလူတို့ရဲ့ထောက်ခံမှုမရှိဘဲနဲ့တော့ဘယ်နေရာရောက်တော့ခံရမှာပဲ။ရှင်းသားပါကျွန်တော်ကတော်တော်များကြုံရတာကိုကအပိုင်ပြရမှာကိုတွေကပဲအပိုင်ချခံရရှိတယ်။ရှင်းသားပါဗျာ။ဒီတက်မတော်ဂုံထိတ်ကဆိုတဲ့ဇကားနဲ့ပဲကျွန်တော်တို့ကအဲ့ဒါနဲ့ပဲကျွန်တော်တို့ခိုင်းတာများတယ်။အဲ့ငါတို့တက်မတော်ဂုံထိတ်ကမကြဘူး။ရှင်းသမောင်ရင်ကျွန်တော်တို့တက်မတော်ထမင်းကြည့်တာမဟုတ်ဘူး။ပြည်သူစီရရတဲ့ခွန်တွေနဲ့ကျွန်တော်တို့ထမင်းစားခဲ့ရတယ်လို့ပဲပြောပြော။အဲ့လိုဒီပြည်သူမှပြေတော့ဝိနေညာသားရဲ့ပြည်သူဘောတိသာသာပြီးရိုးရပါမည်။ငါတို့ဒီပြည်သူမှပြေတော့ဝိနေညာသားရဲ့ပြည်သူဘောတိသာသာပြီးရိုးရပါမည်။ပြီးတော့ကိုလုံနေတဲ့ဥစ္စာတွေကဘဒုတ်အတွက်လဲဟုတ်လားအဲ့ဒါကိုကလည်းကိုပြန်စဉ်းစားဖို့ပေါ့တေချာလေးပြန်စဉ်းစားပါဟိုပြီးတော့ကိုရီးယားတကယ်ထိုးကြွေးခံနေရလား